ငင်ချွန်းတော်အလုံးပဲမင်္ဂလာပါ Animas Anime ကနေပြန်ကြိုဆိုလိုက်ပါရယ်ဒီနေ့နဲ့ဆက်ပြီးမဲ့ Anime ကတော့ Bleach ရဲ့တောင်စင်းရပ်ဘလက်ဝါအပီဆိုဒ်1မှာဖြစ်ပါရယ်ကျန်းသက်ခံထားရတဲ့ Quincy ဘီယန်ဂျီဟာ1900အကြာမှာတော့နှလုံးပြန်ခုန်လာပြီး1900အကြာမှာအသေးစိတ်ပြန်ဝင်လာခဲ့ကကိုနေအကြာမှာတော့သူ့ရဲ့ခွန်အားတွေပါပြန်ရရှိသွားခဲ့တယ်တစ်ဖက်က Serie ထဲမှာတော့ Hollow တွေမြန်တိဖြတ်သွားတဲ့ကိစ္စနဲ့တိုင်ပတ်နေကြပြီးအဖွဲ့စနစ်ရဲ့ Captain Mayuri ကတော့အရာဟာ Quincy ရဲ့လက်ချက်လို့ပဲထင်လိုက်တယ်အဖွဲ့စတဲ့ကလူတွေလည်းရူကွန်ဒေတာမှာလူတွေတယောက်မှမတွေ့တော့လို့လိုက်ရှာနေကြကတကယ်တော့လူတွေပြောက်သွားတာကကက်ပတိန်မာယူရီရဲ့လက်ချက်ကြောင့်ပဲဖြစ်တယ်။ခရာကူရာမျိုးထဲမှာတော့ Quincy ဟာ Hollow ကိုမျှခေါ်လိုက်ပြီးအဲ့မှာရှီနီဂါမီတွေရောက်လာတော့နှစ်ယောက်ပေါင်းပြီး Hollow ကိုတုတ်တင်မှုပြောလိုက်တယ်။ Juno Scare ကတော့ဒီမျိုးက Hollow အများကြီးထွက်လာတယ်လို့ကြောက်နေပြီး Shino ကတော့သူရှိလို့စိတ်မပူဘူးပြောတယ်။ Shino လည်းငါကြောက်လို့လုံးမနေနဲ့လို့ပြောလိုက်ပြီးသူကမျက်ပတ်ကိုတော့မှမလို့ Juno ကိုတောက်ပတ်ကိုသွားခိုင်းတယ်။ Juno လည်းကင်းလဲ့နေပြီးကြောက်ပါတယ်ဆိုမှတယောက်ထက်ကင်းလဲ့ခိုင်းလို့စိတ်မကောင်းဖြစ်နေက Hollow ပေါ်မလာစေဖို့အတွက်ပြောလင်းနေခဲ့တယ်။အဲ့မှာဟော်လိုကပေါ်လာတော့ထွက်ပြေးပြီးရှီနိုကိုလှမ်းခေါ်ပြီးမဲ့ဖုန်းမကင်လို့ဒစ်လက်နေခဲ့တယ်။အပေါ်တက်ကိုရောက်တော့ရှီနိုလက်တိုက်ခံထားတာကိုတွေ့လိုက်ရပြီးတိုက်ခိုက်ဖို့လုပ်ပေမဲ့သူပဲခံလိုက်ရတယ်။ငါသေတော့မှလားမသေချင်သေးဘူး။အဲ့မှာဟော်လိုကတပ်ဖို့လုပ်နေတော့အတိုက်ခံလိုက်ရတယ်။ရှီနိုကိုပါကက်တင်လိုက်ပြီးရှီနိုကိုလည်းကုသပေးလိုက်တယ်။အဲ့ကိုအီချီကိုနဲ့သူ့တငယ်ချင်းတွေရောက်လာတာဖြစ်ပြီးတိုက်ပွဲအမြန်ဖြတ်ရအောင်။အဲ့ကိုဟော်လိုရီအများကြီးရောက်လာကအိုရီဟီမေကတားလိုက်ပြီးချက်ကပြစ်ထိုးလိုက်တာလှင်းထွက်ခဲ့တယ်။အီရှီဒါကတော့မျှနဲ့တိုက်ခိုက်လိုက်ပြီးလီစ်ထိုရဂန်ရှီနိုကိုထိကဏီမှာကပေးလိုက်ရင်းနဲ့ဘန်ခိုင်းကိုတုံးလိုက်တယ်။တခါတည်းဟော်လိုရီကိုပါကိစ္စချော့ပေးလိုက်ပြီးမင်းကဘာတူလဲအစားထိုးတင်မင်းကူရိုဆကီအီချီကိုပဲယူနိုလည်းအီချီကိုရဲ့အိမ်မှာနိုလာကအီချီကိုရဲ့တငယ်ချင်းတွေပါရောက်နေပြီးအီချီကိုလည်းယူနိုမေ့နေတာဟာနှစ်ရက်တောင်ရှိပြီလို့ပြောပြတယ်။သူ့ကိုမုံစားဖို့ကီကာအီထဲကိုဝင်ဖို့ပြောတော့လန့်နေပြီးရှီနိုရောအဆင်ပြေရလာလို့မေးတယ်။အဲ့မှာရှီနိုရောက်လာပြီးနှစ်ယောက်သားထားတတ်ကြကအီချီကိုတို့ကတော့ဝါဒီဆက်ဆွဲနေကြတယ်။မင်းတို့နာမည်ကိုတော့မမေးရသေးဘူးပဲ။မေးတာဖြေပေးပါမယ်။ငါနာမည်ကအီဗန်ပဲ။နာမည်ပြည့်စုံကအစာရီယိုအီဗန်။မင်းထိုးလိုက်တော့ခုချက်ချင်းငါရဲ့ခရင်ပေါ်ကနေစဉ်စံမဖဲ့ဘူးကြောက်လို့တီးလိုက်တယ်သူတို့လက်တွေ့ဝေသွားပြီးအီချီကိုကတော့အဲ့ဒီကောင်ကိုဖြင်းမထွက်သွားတယ်မင်းကငါကြောင့်ရောက်လာတာလားမင်းကြောက်လို့ထင်နေတာလားအဲ့ဒါဆိုရင်မင်းကအီရှိတာကြောင့်ရောက်လာတာမလားမင်းကအာရန်ကာထင်တယ်ငါကိုလာတိုက်ခိုက်လို့ဘာရမှာလဲငါကအာရန်ကာတဲ့လားကွင်စီရဲ့အစွမ်းကိုထုတ်သုံးလိုက်တော့ကြောင်သွားပြီးဟိုကလိုက်ပြစ်လို့ထွက်ပြေးရတယ်အီဗန်လည်းအီချီကိုဘန်ခိုက်တော့အောင်လို့စိတ်ဆော့နေလို့ထုတ်သုံးလိုက်ရတယ်ဘန်ခိုက်အီဗန်လည်းကွင်စီရဲ့လက်နက်နဲ့ဘန်ခိုင်းကိုယူဖို့လုပ်ပေမဲ့မရပဲအီချီကိုကြွေးတာပဲခံလိုက်ရတယ်ဘန်ခိုင်းမရလို့ပောက်ကွဲနေတော့အီချီကိုဖမ်းတာခံလိုက်ရကသူတိချင်တာကိုမေးဖို့လုပ်ပေမဲ့ရုတ်တရက်အီဗန်လည်းအရှိတ်ထဲမှာပျောက်ကွယ်သွားခဲ့တယ်တဖက်ကဆိုးဆိုဆိုင်ရဲ့ဒီမှာလည်းအဖွဲ့မှုကြီးကတခိုင်မှုတစ်ခုကိုတရီထားမိတော့လူတစုကြောက်လာခဲ့တယ်ခမည်းကအင်ပါယာအဆောင်တပ်ဖွဲ့13ခုရဲ့အဖွဲ့မှုဂျမ်ဘာမိုတိုဂန်ယူဆိုင်ရှင်ကကူနီထင်တယ်တို့တို့ကစစ်ကြင်ညာဖို့ကြောက်လာတာပဲအဖွဲ့မှုကြီးရဲ့အခန်းကလုံခြုံရေးအရန်အားနေတာပဲငါတို့တော့အစ်စစ်ဝင်လာလို့ရတယ်ငါရှိနေတာပဲလေငါရှိနေမှာတော့အဆောင်တွေမှန်ချထားစရာမှမလိုတာအဲ့မှာလက်ထောက်ကောင်းဆောင်နဲ့အစော်ခံလိုက်ရကသူကမင်းတို့အကုန်လုံးကြုံတွေ့ရတော့မှန်ကန်ချမှာကိုပြသပေးတော့မှာနောက်ငါရက်နေရင်စိုးစိုးဆိုင်ရဲ့ဒီဟာဘန်တန်တိုင်းအင်ပါယာရဲ့ရှေ့ပြင်းနာကိုခံရတော့မယ်ယာမာမိုတိုလည်းသူ့ရဲ့လူကိုကယ်တင်လိုက်ပြီးအချီးတွေကငါတို့ဘသူလဲဆိုတာကိုသိချင်နေတာမလားတို့တို့ကဖြေမှာမဟုတ်တလို့ဘသူတွေလဲဆိုတာကိုလည်းခမန်းချလို့ရပါတယ်သူတို့လည်းအရေးထဲမှာပျောက်ခါနီးတန်ပိုင်းလိုက်ပေမဲ့လွတ်သွားခဲ့တယ်ရထောက်ကောင်းဆောင်လေရန်သူဟာဘန်ခိုင်းကိုတခုခုလုံးနိုင်တယ်လို့ပြောနေခြင်းနဲ့ရှော့သွားခဲ့တယ်ဘန်တန်တိုင်းထဲမှာတော့စစ်ချင်ကြပြီးရောက်လာတဲ့ free gun ကအီဗန်ကိုမခံချင်အောင်ပြောလိုက်လို့ရန်ဖြစ်နေတော့လက်ပြုတ်သွားကမင်းတို့ဘဏ္ဍာခါတော်ပြောရမှာလဲငါရန်ဖြစ်တာကိုမကြိုက်ဘူးမင်းဘာစီရင်ခံမလဲလို့နားထောင်ရအောင်အဆုံးတိကျရှုပေးခဲ့ကြလို့တကယ်ကျင်းတို့အလုံးကိုထူပချုပ်တင်ရှိပါတယ်